နတ်စင်သူအလုံးမင်းကြီးပါအော်ဒီယိုဘွတ်ပိုင်းဆက်မှာကြိုဆိုပါရစေ။စပိလောကစာအုပ်တိုက်ကထုတ်ဝေပြီးဆီယာမမူမူအင်လန်ယာရေးသားထားတဲ့ညီမလေးကအစ်ကိုကိုကူခဲ့တဲ့လေအပိုင်း၅ကိုတင်ဆက်ပေးပါရစေ။နောက်နှစ်မနက်မှာတော့တိန်လုံးတီရခင်ကလိုပင်ပုံမှန်ပြောင်းလဲပတ်ကြသည်ခါတိုင်းလိုပင်ဖြစ်ဖြစ်သည်ညနာတည်ပြီးတင်းစားတစောင်းကိုင်းကလက်ဖက်ရည်စပွဲမှာထိုင်နေသည် ကိုကိုစိုးနဲ့မမမြတ်လည်းယောက်လာကြသည်ကိုကိုစိုးကရေမိုးချိုးလျက်ရုံးဝစုံကိုအသင့်ဝတ်ပြီးဖြစ်နေပြီကိုတိုးကမုတ်ကိုကမန်းကရန်းဆားလက်ဖက်ရည်ကိုမျောချကာချောင်းကိုလစ်ဖို့ပြင်နေသည်ကလေးတွေကသူတို့အထင်းဖော်နဲ့အတူနနက်စာကိုစားနေသည်ជីជីမေကအပေါ်ထပ်မှာဖျားရှိခိုးနေသည်ဘာမှမပြောင်းလဲအားလုံးဒီရခင်အတိုင်းပဲရှိနေ၏သူမဟုတ်ဘာမှမပြောင်းလဲခြင်းအောင်စောင့်နေကြခြင်းနဲ့ဖြစ်နိုင်သည်သူ့သည်လက်ဖက်ရည်ဇပွဲမှာထိုင်၏ မမမြက်ကစ e, well. ုန uh ှင့်မျက်နှချင်းဆိုင်မှထိုင်ကာမုတ်ပကံကိုစူပတ်တို့တိုးပေးသည်။ကိုကိုစိုးသည်မမမြက်ဘေးမှာဝင်ထိုင်ပြီးလက်ဖက်ရည်ကိုအေးဆေးစွာတောက်သည်။ဖဖေကသတင်းစာအဖတ်မပြက်ကိုတိုးကကြောင်းတို့ထွက်သွားသည်။နောက်ကိုကိုစိုးကရုံသွားရန်ပြင်သည်။မမမြက်ကဈေးသွားရန်ကိုအေးမောင်ကိုကားထုပ်ခိုင်းထားလေသည်။ဘာစမလဲစုမမမြက်ကပုံမှန်အတိုင်းဖြစ်နေသည်။အားလုံးစက်တိုက်ထားကြလေတော့သလား။ မနေ့ကတော့မဟုတ်လွန်ခဲ့တဲ့၃ရက်ကဘာမှမဖြစ်ခဲ့လေဟန်စောင့်နေကြချင်းဒီတွေယူသားယူမှဟုတ်ပါလေစစုတိမခံနိုင်တော့ဝဲပါမမမြတ်ကြိုက်တာဝဲပါစုကလည်းနည်းနည်းပူတော်မိသေးဖဖေကလည်းတခခုလှုပ်ပြချင်းဒီဖဖေရင်ဝင်နေပြေးဝင်ပြီးစုကိုရိုက်ဆမ်းပါဒါမှမဟုတ်တခခုပြောဆမ်းပါဟုပြောပြချင်းဒီဖဖေဒီတင်းစားကြည့်လေရဲ့လက်ဖက်ရည်တငုံယူတော့ဒီမမမမမြတ်ဈေးသွားလိုက်ဦးမယ်နော် ออสุเยมักเขอเอโกดีไอมาทมิ่ชะพุควอท้าไลบีสุนาเฟยဝင်ကြည့်ပြီးကြိခိုင်းလိုက်ပါနော်မမမြက်ကခတ်จ่อจ่อလေးထွက်သွားဖို့ပြင်လေသည်มักเขอเอซูดီကกูเออหมောင်เอမိမဖြစ်သည်อ๋อတဲ့ไอလုံးနဲ့ตุละตุเฉจีပါပဲခုကောဒီยุทยဇလန်းကြီးကိုตูพันธ์ที้ท้าดะละตูพันธ์ที้ท้าหลีดะละမติละแฟยေซะแว้วมาสุแหนเฟเฟ่2รอบเท่จันทร์เยသည်เฟเฟ่သည်သတင်းစာကိုလက်မှฉไลသည်ละแฟยေကိုตงงตอดดี ဖဖြည့်မျက်နာကိုတည်တိချာချရဲရဲဝင့်ဝင့်ကြည့်လိုက်မိ၏ဖဖြည့်ပိန်သွားသည်အရွယ်လဲများစွာကြ့သွားသည်ဟုထင်မိရသည်အစကတည်းကဖဖြည့်အွယ်ကြ့နေသည်ကိုယခုမှသတိထားမိခြင်းလဲဖြစ်နိုင်ပေသည်နှစ်ရက်သုံးရက်အတွင်ကြ့သွားသည်တော့မဖြစ်နိုင်ဖဖြည့်ဆုကိုမကြည့်သည်ဆုကဖဖြည့်အကြည့်ကိုစောင့်နေရခြင်းဖြစ်သည်ဆုပဲကိုယ်မှမကြည့်ပဲဖဖြည့်ကိုပဲကြည်နေမိသည်ဖဖြည့်ကလည်းတိပုံရသည်မဖိမျက်နာတဖြည်းဖြည်းမှော်လာသည် စွန့်ဆောင်ကြည့်နေသည်တို့သောဖဖေသည်စုနှင့်မျက်လုံးချင်းမဆိုင်မိမှာပင်နေရမတ်မတ်တက်ရလိုက်လေသည်ဖဖေစုကလင်းမြစွာခေါ်လိုက်သည်တုံငယ်လှိုက်လဲသောစုအတန်းသည်ကျဲလောင်စွာထွက်လာသည်ဖဖေစုကိုကြည့်၏ဖဖေမျက်လုံးများအေးစက်နေသည်စုကလည်းဖဖေကိုမပိတ်မတုံပြန်ကြည့်နေသည်စုမျက်လုံးမှာမျက်ရည်တွေဝဲလာသည်ဖဖေမျက်လုံးတည်တဲ့တစ်ဖြည်းဖြည်းကြီးဝေလာသည်စုမျက်နာကို လက်ဝါနှစ်ဖက်ဖြင့်អုပ်ပြီးငូလိုက် đi ဖិភីទីសុស៊ីយ៉ាတို့ឆ្លោលាခဲឯសុ ਈ ពកូនနှစ်ဖက်ကိုសုပ်កាន់ đi ဖិភីសុကိုឌីលូជីសិសិងកាការលោកម្នីបាណែဖិភីយ៉េဖិភីសុကိုស៊ូបាយ៉ៃបាဖិភីអីឌីលូတော့ម្នីសិបបាណែតមីមខានណៃមូဖិភីဖិភីសុကိုស៊ុំណៃមករ៉េយកណៃមករ៉េဖិភីសកាយកដារកូសុចាជិនណេဖិភីកសុពកូនកូពូមូតិនដွားអោសုပ်កាន់លៃ đi គ្រូတော့ အလုံးလုံးကုန်ပြီလေသမီးဖဖေအတန်ဒီလဲတုံရင်နေသည်ဒါပေမဲ့သမီးဖဖေကစက်ပြောသည်ဖဖေပြောတာကြားကျင်နေဆိုရင်တော့တစ်ခုပဲပြောကျင်နေသမီးဘွားကိုပြန်ဆယ်ဖို့အချိန်ရပါသေးတယ်အဲ့ဒါကိုသမီးစဉ်းစားဖဖေပြောကျင်တာဒါပဲဖဖေဒီစုဤပခုံးကိုဖြေလွတ်ကနေရမှာထွက်ခွာသွားသည်စုသည်နေရမှာဘင်းမလှုပ်မရက်ထိုင်ကစံရဲ့လေသည်မဖြစ်နိုင်ပါဘူးမမမြတ် ဒါကတော့베နီးနဲမမမဖြစ်နိုင်ပါဘူးစုနဲ့သူဟာတရဝဝလဲလက်ထပ်ပြီးကြပြီပြီးတော့ပြီးတော့စုဟာလဲအိမ်ထောင်တဲ့တယောက်ဖြစ်ခဲ့ပြီပဲမမမြတ်ရဲ့နောက်ဆုံးစကားကိုပြောရရင်စုမြတ်နာသည်ဆက်သွေးဖြစ်ညီမြန်းသွားလေသည်စုဆိုလိုချင်တာကတော့စုဒီရခင်ကလိုအပြူဇင်လေးလဲပြတ်မဖြစ်နိုင်တော့ပါဆိုခြင်းကိုပဲမမမြတ်ကတော့ပြုံးပြီးစုကိုကြည့်သည်တစ်ခါတရံကြတော့လဲမမမြတ်ဤအပြုံးသည် အဘိဗေတမျိုးဆောင်ကကြောက်စရာကောင်းသည်ဟုစုထင်မိလေသည်။မမမြတ်တို့မျိုးစီထဲမှာတော့စုဟာဘာမှမပြောင်းလဲသေးပါဘူးကွယ်။မမမြတ်ကတော့အေးအေးဆေးဆေးပင်ပြောနေလေသည်။တအိတ်လုံးသည်စုကိုအေးဆေးစွာပင်ထုပ်ကင်ထားကြသည်ကိုစုသိရှိလာရသည်။စုကိုအကြမ်းပန်းကင်ထွယ်၍မရဆိုတာကိုလည်းသူတို့သိထားကြပြီးတော့ကြောင့်ဖြစ်ပေမည်။စုကတော့ဒီအိဒီကိစ္စကိုမအေးဆေးနိုင်ပါ သူတို့ကစုကိုမျက်စိအောက်ကအပြောက်မခံပဲစုရဲ့ကိစ္စကိုလည်းမေ့ပြောက်ထားကြသေးတယ်ကိုစုမလိုလားနိုင်ပဲပြက်သနာတစ်ခုကဖြစ်ခဲ့ပြီးထိုပြက်သနာကလည်းတေးသေးဖွဲဖွဲမဟုတ်တေးသေးဖွဲဖွဲမဟုတ်သည့်ပြက်သနာကိုတေးသေးဖွဲဖွဲဟုသဘောထားသဘောထားဖျောက်ဖျက်နေခြင်းသည်နီးလန်းကြပါမည်လောစုကပြက်သနာနှင့်ထိုက်တန်သည့်အဖြစ်အပျက်တွေဖြစ်စေခြင်းသည်ဘာမှမပြောင်းလဲဘူးဟုတ်လားမမမြန်စုဟာ ကိုနေမင်းဆိုတဲ့လူတစ်ယောက်နောက်ကိုလိုက်သွားခဲ့တယ်လေမမမြတ်ပြီးတော့ဆုသူနဲ့လက်ထပ်ခဲ့တယ်လေမမမြတ်တို့ကအေးအေးဆေးဆေးကောင်းကောင်းမွန်မွန်ဖြစ်စေရမယ်ဆိုလို့ဆုပြန်လိုက်ခဲ့တယ်လေမမမြတ်ကဆုကိုတည်တည်ချာချာစိုက်ကြည့်တယ်ဟုတ်တယ်လေဆုခုအေးအေးဆေးဆေးကောင်းကောင်းမွန်မွန်ဖြစ်အောင်ဖန်တီးနေကြတာပဲဆုသူနဲ့နေရင်အေးအေးဆေးဆေးကောင်းကောင်းမွန်မွန်နေရမယ်လို့ထင်သလားဟင်ဆုမမမြတ်နဲ့ရင်းဆိုင်စကားပြောရမှီမှမောလာတယ်ဆုရင်နဲ့ဆုဝေလေးရှိတယ် မမမြတ်ကတည်ငင်လျက်ရှိသည်ဖဖေတီဒီကိษาကိုမမမြတ်နဲ့အပီးအပိုင်လွှဲထားလီပြီလားဘလူပဲနေရနေရစုရသူနဲ့လက်တက်ခဲ့ပြီးပြီပဲစုကနွမ်းလျအရစားဖြစ်ပျော်သည်စုစိတ်ပြတ်ခြင်းတော့မရှိပေဒီကိษาကစိတ်ပြတ်လက်လျှော့လိုက်ရမည်ကိษาမဟုတ်ဟုစုယုံကြည်သည်သို့သောမောတော့မောနေပြီပင်လဲပင်ပန်းလာပြီဒါကလွယ်ပါတဲ့စုရဲ့စုသူနဲ့မတွေ့ပဲနေလိုက်ရင်ပြီးသွားမှာပဲ သူမလက်ထပ်လက်ထပ်စာချုပ်ရှိနေတာတခုတည်းအတွက်နဲ့တော့ပူစရာမလိုပါဘူးမမမြတ်ကငွေရှိသူဘာမဆိုလုံနိုင်သူတို့၏လေးသားမျိုးဖြစ်ပျော်လေသည်အမှုရာကလည်းထိုအတိုင်းပင်ရှိနေသည်ဆုကလက်ထပ်စာချုပ်အတွက်ပူရမှာမဟုတ်ဘူးမမမြတ်ဆုသက်သက်မှာတခါပဲလက်ထပ်မယ်အဲ့ဒါဆုဆုံးဖြတ်ချက်ပဲဆုကခိုင်ခိုင်မာမာပြောချလိုက်သည်မင်းတည့်တี่ကိုချီးကျူးပါれဆုဒါပေမဲ့ မမမြတ်တို့ကမင်းအတွက်စေတနာနဲ့တားမြင်နေရတာကိုရုံစေခြင်းနဲ့မမမြတ်စေတနာကိုမယုံကြည်ဘူးပဲထားတော့စုဖဖရဲ့စေတနာကိုမယုံကြည်ဘူးလားစုအကိုလေးမောင်လေးရဲ့စေတနာရောအလေးမထားတော့ဘူးလားကိုကိုစုကတော့ကိုကိုစုကကောကိုထိုးကပါတိတ်ဆိတ်စိုးနေကြတယ်စုသူတို့ကတော့စုကိုအမှုနီးနဲ့မရရင်အတင်းအကျပ်တားမြင်ကြမှာပဲမမမြတ်ကညီမချင်းချင်းပြည်လဲအောင်ပြောပါမယ်လို့ပြောထားရတယ်မမမြတ်ကစုကို လိမ္မော်မောင်ပွားဤစေတနာမြစ်တာနဲ့ကင်ပေါက်နေလေပြီ။အိုးသူတို့ကရောဘာဖြစ်လို့စုအဖို့ပြန်ပြီးမတန့်ညာကြသလဲ။သူတို့ကဘာဖြစ်လို့ဒီလောက်တောင်တားမြင့်နေခြင်းတားမြင့်ခြင်းနေရတာလဲမမမြတ်။မမမြတ်တို့လည်းကိုနှစ်တက်တဲ့အိမ်ထောင်ဖက်ကိုကိုရွေးချယ်ခဲကြတာပဲမဟုတ်လား။ကိုတို့လည်းတနေ့သူကြိုက်တာသူယူမှာပဲ။စုကြမှာဘာလို့ကိုချစ်တာကိုယူတာဘာလို့အတင်းဖြတ်နေရတာလဲ။စုပြောမယ်ဆိုရင်ပြောနိုင်ပါတယ်။မမမြတ်တို့လည်းပညာဆုံးကားမတိုင်ခင်ယူခဲ့ကြတယ်။ ချစ်လို့ယူခဲ့ကြရတယ်။ဒါမှမှမမမြတ်ရဲ့အမကပညာသင်တာမပြီးသေးခင်ယူတဲ့အマーပဲရှိတယ်။အချိန်စောတော့တာတခုပဲစိုးစရာရှိတယ်။စုစင်းစားပါ။စုကအားလုံးမှားနေပြီးစုသူ့ကိုရွေးချယ်တာကအစမှားနေပြီး။ဘယ်နည်းနဲ့ပဲဖြစ်ဖြစ်မမမြတ်ကတော့သူ့ဘက်ကအခါမှာကာကွယ်စရာရှိနေခဲ့ပြန်တယ်။ကိုအောင်ခိုင်းလို့ကိုအောင်ခိုင်းလို့လူတယောက်ကိုရွေးချယ်ခဲ့ရင်တော့မမှားဘူးလို့ဆိုလိုတာလားမမမြတ်ရဲ့။မမမြတ်ရဲ့ရုပ်တရက်မျက်နှာပြတ်သွားတော့လေ ချက်ချင်းပဲအင်ရီဆယ်လိုက်ดิမမမြက်ကမမမြက်ဖြစ်စီကျင်တဲ့သူနဲ့မဖြစ်လို့ပြောနေတာမဟုတ်ပါဘူးတကယ်တော့ဒီလိုဖြစ်စီကျင်တာလဲစုရအချိုးဟာခုပြောနေတာကစုရဘဝတခြားလုံးမှာရင်ဆိုင်ရမဲ့အရေးကိုခုချိန်မှာပြင်လိုက်ရင်ရသေးလို့အချိန်မီပြင်နိုင်အောင်ပြောနေရတာပါမမမြက်အတန်လဲနည်းနည်းမာလာသည်ကိုအောင်ခိုင်းသည်မမမြက်တို့နဲ့ဆွေမျိုးမကင်းမှန်းတော့နောက်မှသိရသည်စုအတွက်ကတော့အချိန်မီမီတော့ပါမမမြက် အလုံးဟာပြီးခဲ့ပါပြီဒီတိုင်းမဲ့ရှေ့ကိုဆက်ရမှာပဲကောင်းတည်ဖြစ်စေဆိုးတည်ဖြစ်စေစုထိုင်းနဲ့စုကံပဲရှိပါစေတော့မမမြတ်စေတနာကိုတော့လေးစားပါတယ်ဒါပေမဲ့ပြန်လဲပြုပြင်မိုးဆိုတာကတော့မဖြစ်နိုင်တော့ပါဘူးမမမြတ်ရဲ့မမမြတ်သည်စုကိုလှက်လျှော်လိုက်ဟန်ဖြင့်တပ်ပြင်းကိုခတ်ဆောင်ဆောင်လေးချသည်တနည်းအားဖြင့်လဲစုအတွက်ဆက်လက်အပြင်းမခံလိုတော့သည့်သဘောပင်ဖြစ်သည်အင်းလေမမမြတ်ဘက်ကတော့ဝတ္ထရားကုန်ပါပြီ မမမြက်ကစုအခန်းထဲကထွက်သွားလေသည်စုသည်အဲ့ရာပေါ်မှာလှဲချလိုက်ရင်သူတို့ကြားထဲမှာမြည်တို့သူတို့ကြားထဲမှာမြည်တို့ပြန်လဲရုံထွက်ရမြေကိုစဉ်းစားနေသည်အိမ်ကတဖန်ပြန်လဲထွက်ပြေးခြင်းမျိုးကိုတော့မလုပ်ချင်တော့ပေစုကလေးလေးလည်းမဟုတ်တော့ကလေးဆန်သည့်အပြုတ်အမူမျိုးကိုထတ်ခါတည်းလဲလှုပ်လို့စိမ့်မရှိသူတို့ကလည်းစုကိုကလေးဆန်ဆန်ချုံနောက်ထားခြင်းမဟုတ်စုကိစ္စကိုဖြောက်ဖြတ်ထားခြင်းသာဖြစ်၏စုရှေ့ခရီးကို အမှုနည်းပြပိတ်ပင်ထားကြခြင်းသာဖြစ်သည်စုအတွက်လှုပ်ပြရမည်ကိစ္စတွေကိုလုံးဝအဆွေးနှွေးမခံကြခြင်းဖြစ်သည်စုနေမင်းနဲ့လက်ထက်ခြင်းကိုအတိအမတ်မပြုခြင်းပင်ဖြစ်သည်စုကတော့သူ့ကိုတင်းတင်းနဲ့အတိအမတ်ပြုလာအောင်စုဘကသာโจပန်းရတော်မျိုးကိုတည်မြေ၍လာလေသည်ယူသိစိတ်ကူရင်တဲ့စုရဲ့အရင်ကခက်ကြီးကြီးလေးပြောလေသည်စုအိမ်ပြန်ရောက်ပြီးဒုတိယနေ့မှာအရင်ရောက်လာသည် အာရင်ညစုပြောင်ရောက်ဒီကိုတည်တည်ချင်းလာချင်နေခဲ့သည်သို့တော့မမမြက်ကစုကိုတရက်ချပြီးမှတွေးခွင့်ပြုခဲ့သည်အာရင်ကတွေ့တော့စုဒီမငိုချင်တော့ပြီစုမှာငိုချင်သည့်စိတ်တွေလည်းမရှိတော့ဟုတ်တယ်အာရင်ကိုစိတ်ကူးရင်ခဲ့တာတော့အမှန်ပဲဒါပေမဲ့ကိုစိတ်ကူးရင်ခဲ့တဲ့အဖြစ်တခုပဲလို့တော့သဘောမထားနိုင်တော့ဘူးကွယ်စုကသူ့စိတ်ကိုသူခိုင်းမအောင်ဖက်တလဲလဲကြိုးစားတဲ့အတိုင်းမဆိုင်မတွဘဲပြောလိုက်လေသည်ဟေးစု ကိုယူကိုမတွေ့ရတာ9ရက်လောက်ပဲရှိပါသေးတယ်။ယူသိပ်ပြောင်းလဲသွားပြီ။ဒါတော့မြန်ဆန်တဲ့အချိန်အတွင်းမှာသူကယူကိုပြောင်းလဲသွားအောင်လှုပ်လိုက်နိုင်တာကိုချီးကျူးတယ်။ဟားဟား။အိုင်ရင်ဒီစုကိုလှောင်ရင်းမဟုတ်တကယ်ပင်သဘောကျနေခြင်းဖြစ်သည်။တကယ်ပင်သဘောကျစွာပြောနေခြင်းဖြစ်သည်။အိုင်ရင်ဒီစုပါပြန်ကိုနမ်းလိုက်သည်။သူတို့သမီးအသက်ဆက်ဆက်ရဲ့ပါကနမ်းလို့ကောင်းတယ်ဟုလည်းပြောလိုက်သေးသည်။ကိုဖွားကတော့မမျော်လင့်ပဲပြောင်းလဲခဲ့ပြီးအိုင်ရင်ရဲ့ မမြော်လည်းပဲပြောင်းလဲတာလို့ကိုမထင်ဘူးယူကနှကိုကလေးကနှကိုကလေးကကိုကစိတ်ကူးရင်နဲ့ပြီးတော့နေမင်းလိုလူမျိုးကိုလည်းယူပြပြင်းရင်ရမှာပဲလို့ထင်ခဲ့တယ်လေတခွ့တော့ရှိတယ်ယူတို့ဘဲချိန်ကကြိုက်သွားကြတယ်လေဆိုတာကိုမသိလိုက်ဘူးအေးလေတကယ်တမ်းကြတော့အနည်းဆက်စုံဆိုတော့ကိုကမသိလိုက်တာကြီးပါပဲအိုင်ရင်ကစုကိုဝေဖန်ရင်းစကနာလဲထိုးသည်ကိုတို့အဲ့ဒီနေ့ကမှချစ်သွားကြတာပဲအိုင်ရင်အိုး အရင်ကအောအောဆောရေရွလိုက်ပြီးမှယူသိသက်သည့်ကောင်းတဲ့ဟုပြောလေသည်။ဒါပေမဲ့အရင်ရဲ့ကိုဘာဆက်လုပ်ရမလဲမသိဘူး။ဖေဖေတို့မမမြတ်တို့ကကိုကိုနေမင်းနဲ့အဆက်ဖြတ်စီနေနေတယ်။စုမတိုင်ပင်စရာမရှိ့အရင်ကိုပဲရင်ဖွင့်မိသည်။အရင်ကလည်းစုကိုအခင်မင်းဆုံးဖြစ်၍တနာလေတနာသည်မဖြစ်စီချင်တာတွေဖြစ်ခဲ့တော့လေဖြစ်ပြီးတာကိုအတင်းဖြတ်တာမျိုးတော့လူငယ်ပီပီမကြိုက်ပဲ။သူတို့ဘက်ကကြည့်ရင်တော့မှန်တာပေါ့ကွာ။ဒါနဲ့ ယူရောကရောလင်များဖြစ်ခဲ့ကြပြီလားဟင်သူကအေးတဲ့မှာမိမမိတတ်တော့အိုင်ရင်ကိုရည်ရင်ဆက်သွေးလဲဖြာမိသည်ကိုတို့မောင်မလို့နေခဲ့ကြတာတော့မဟုတ်ဘူးအိုင်ရင်အိုင်ရင်ကလည်းရည်သည်ဒါဆိုလဲကွာမစင်းစားနေစရာလို့လေဒီလိုပဲဆက်နေပေါဖဖေကခုတီဒီအချောင်းကိုစကားဆာမခံမှုကွယ်ကိုကလည်းအပြစ်လုပ်ထားတဲ့သူဆိုတော့ကြောက်နေတယ်ကိုတခုခုလုပ်မှဖြစ်တော့မယ့်ဖဖေလိုရှိမှအပြင်းလဲထွက်မသွားခြင်းမူအိုင်ရင်ကိုကိုကိုကုညီပါ နေမင်းစီသွားပြီးသူမိบတွေเนี่ยเปลี่ยนอัพโซซีเซมมาลูกไอ้นี่อาคาจ์ดูตะคาลเลไล่ตัวเรามั้ยเฮ้ยผิดป่ะมะล่ะยุอภีก็รอกูจောက်เนาะคุรองโกลาล่ะแจย่ล่ะไม่ได้วูไอรินก็รอตูรู้ยုံมาเลยอีเลกูกูหนีป่ะมั้ยตะคู่รอตริเบ้เจินเลยก๋วยยู님เนไล่นี่ลูกอเซียนเป้ป่ะมะล่ะเอน่ะเซินซ่าอูไม่ตัดไหนเนาะวูไอรินเยผิดตะมะเวซุบวะก็ดีโลเบ้ผ่านนี้แค่ไปเบ้ถ้าซูแล้วปี่าบาเบ้กัว အရင်ပြန်သွားတော့စူဒီနှစ်ဖူးပေါ်လက်တည်ရဲ့ကြံ့ရည်တီယခုချိန်ထိတော့နေမင်းဒီစူကိုမျောလင်းချက်ဖြင့်စောင့်ဆိုင်နေဆဲဖြစ်ပေမည်။သို့မဟုတ်နေမင်းတို့ဘကလူကြီးတွေကမင်္ဂလာကိစ္စကိုဘာကြောင့်ကန့်လန့်မလာကြသလဲ။နေမင်းကောစူကိုမေ့သွားပြီလား။နေမင်းဒီမိကလေးတယောက်ကိုလက်ထပ်ပြီးမေ့ထားလာအောင်တော့ရိုင်းဆိုင်လိမ့်မည်မဟုတ်ဟုယုံကြည်လေသည်။ ဆုအနေနဲ့တော့နေမင်းထံတွင်အနှင်းခဲ့ပြီဖြစ်သောသူ့ဘဝကိုပြိဖုံးကားချကာအစ်စ်ပြန်ဆလူစိတ်မရှိတော့ပေ။ပြန်လဲစဉ်းစားတော့လဲသူ့နေမင်းကိုချက်နေသည်ဆိုတာပုံမသေးချလာသည်။ကိုကိုဥကိုဆွဲလိုက်ခြင်းသည်စိတ်ညွတ်ပြောင်းရင်မှုချင်းသာဖြစ်၍နေမင်းကိုတော့လူကောင်းသူကဖြစ်စေခြင်းသည်စေတနာနှင့်သူချစ်သည်။နေမင်းကသူ့ကိုဇုတိယအနာယူခဲ့ပုံတွေကိုတွေးကာသူ့သားရနေခဲ့မိတွေကိုပြန်လဲသတိရသည်။ အိမ်ခန်းထဲသို့ជីကြီးမေဝင်လာသည်မမမြတ်နဲ့ជីကြီးမေသည်ဆုကိုတယောက်တည်းစောင့်ကြည့်ကာဖြောင်းဖြောင်းနှာချင်းတာဝင်းကိုယူထားကြဟန်တူလေသည်အရင်ပြောင်းသွားပြီလားဆုသည်ကုတင်ပေါ်တွင်လှဲလျောင်းနေသည်ဆုသည်မြားစွာလဲပိန်ချုံသွားခဲ့ပြီညမောင်းသောမျက်လုံးများသည်လည်းရှင်းလက်တောက်ပါခြင်းမရှိတော့မိမိကိုယ်ကိုအချင်းချကာအခန်းထဲမှာအောင်းနေခဲ့ရသည့်အတွက်လူသားတယောက်ဤပျော်ရွှင်မှုဆိုသည်မှာလဲစိတ်တုံ့ခဲရပြီ တီတီမေကစုကရင်ပေါ်တွင်ထိုင်လိုက်သည်အိုင်းရင်းဆိုတဲ့ကလေးမလေးဟာလူကခက်ဆန်းဆန်းနေတတ်ထိုင်တတ်ပေမဲ့စင်းစားတွေးခေါ်တာတော့သတိထက်သာတယ်လက်တွေကြတယ်တကယ်တော့ဒီအွယ်ဟာအဲ့ဒီလိုအားနဲ့မှန်နဲ့ဘဝတိုးတက်ရာတိုးတက်ချောင်းကိုကြိုးစားရှာဖွေကြိုးစားနေတဲ့အွယ်ပဲကွစုဟာအဲ့ဒီလိုမာနမျိုးမရှိခဲ့လို့စောစောစီစီခုလိုစိတ်ဆင်းရဲကိုဆင်းရဲဖြစ်နေရတာပဲစုအတွက်အားလုံးလည်းစိတ်ဆင်းရဲကြရတယ် ជីជីមីစကားများကတော့မမမြတ်ထက်လက်ခံနိုင်ဖွယ်ရာအမှန်တရားများပင်ဖြစ်သည်သို့သောထိုအမတရားများကိုဆုကယခုအခါမြည်တို့နှင့်အတုံးချရပါတော့မည်နီဆုကသာထတ်ပြီးစိတ်မစဲသေးခြင်းရင်ជីជីមីတို့ဆုကိစ္စကိုဆောင်ရွက်ပေးသင့်ပါတယ်ជីជីមីရဲ့ជីជីមីကတက်ပြင်းကိုယ်တာတွင်တွင်ချနေသည်တမိဘွားတစ်ယောက်လုံးစိတ်ဆင်းရဲမှဆိုလို့တည်ရင်ကဆင်းရဲမှုကိုလက်ပိုက်ကြည့်နေကြရတာပေါ့ကွယ် ဆူအတွက်တည်ငါမဖြစ်နိုင်တော့ပါဘူးជីကြီးမေဆူကဒီဖြစ်ကိုတသက်လုံးမေ့ပြောက်နိုင်မယ်လို့ထင်လို့လားဆူငည်သေးတယ်ဆူလောက်ခက်သမျှကိုဆူခါးစီးခံပြရစေတော့ជីကြီးမေရဲ့တမိဆူជីကြီးမေရဲ့အေးအေးဆေးဆေးညိတ်တာမှပဲနေချင်းပါပြီကွယ်ခေါင်းမှမပါပါနဲ့ဆူဖေဖေကမိသားစုတွေလာရှိုးကိုအလေသွားကြဖို့စီစဉ်နေတယ်ဟိုမှာတမိစိတ်ပြေလက်ပြောင်းနေပေါ့ကြားတော့လည်းအနေထိုင်သွားမှာပါ။အိုးဆူမလိုက်နိုင်ပါဘူးជីကြီးမေ ဩဆုမလိုက်နိုင်မှုကြီးကြီးမေဒီလိုဆိုစုဒီအိမ်ပေါ်ကဆင်းသွားမယ်စုလိုကိစ္စကိုအေးအေးဆေးဆေးဆောင်ရွက်ပေးမယ်လို့စုပြလိုက်လာခေတာကောက်ညင်းကကောက်ညင်းကမဆီးပဲစံချန်းကဆေးနေလို့ဖြစ်ပါမလားသမီးစုငိုင်းကြသွားသည်နေမင်းဘာကြောင့်သူဌေးဆက်တယ်ဖို့မချိုးစားခဲ့လေသနည်းသို့တော့စုအီယုံကြည်မှုတွေပြပြောင်းမသွားသေးပါဘာကိုပဲဖြစ်ဖြစ်နေမင်းနဲ့တွေ့ပြီးမှသာဆုံးဖြတ်လို့သည်ထို့ညတွင်စုမျောလင့်တော့နေမင်းရောက်လာခဲ့သည် နေမင်းသည်အေးအေးဆေးဆေးရောက်လာခြင်းတော့မဟုတ်စုကဖိဖိနဲ့အေးအေးဆေးဆေးဆွေးနွေးတော်မူဟုအာယူနေစေနေမင်းဤအတန်ကိုကြားရသည်နေမင်းဤအတန်သည်တိတ်ဆိတ်သောညယံမှပေါ်ထွက်ခဲ့ခြင်းဖြစ်သည်အိမ်ရှိလမ်းမှစုတို့ဤခြံအပြင်ဘက်မှဂုံဂုံမြီអော်နေတော့နေမင်းဤအတန်ကိုစုကအရာထဲမှနေ၍ထိတ်လန့်တုံလုံးစွာကြားလိုက်ရလေသည်ဟေဂုံကြီးရှင်တထေးသမီးမတ်ရွှေစုရဲ့ဒီမေ ခင်ရရဲ့ယောက် जा နေမင်းလေးဗျာဟိုးတနေ့ကမှအུ་သဘောသူလက်ထပ်ထိမ်းမြားခဲ့တဲ့ခင်ရရဲ့ယောက် जा လေစိတ်ကဲစမ်းပါဗျာခုတော့တန်ကုန်ချခွနထက်နဲ့အုပ်ထားလို့မိကျင်အောင်စောင်းနေတာလားနေမင်းအတန်ဒီတက္ကလောကလုံးပဲ၊စုညာနေသည်တို့ရှိတော်ဒီ။အိုးစုရှက်လိုက်တာဘယ်လိုလုပ်အောင်လဲမောင်ရဲ့တကယ်ဆိုစုနဲ့တွစ်စုံဆွေးနွေးဖို့တင့်ပါလေ။ယခုလိုအဆက်တကွယ်အချိုးနဲ့ဖြစ်အောင်လုပ်တာကလွန်လွန်လာသည်ဘယ်လိုလဲစုရဲ့ စုလူရိုင်းဆိုင်လိုက်တာဟိုမှာကိုကိုဆိုးနဲ့ကိုတိုးတို့တားလို့မရဘူးဆင်းသွားကြပြီဒုက္ခတော့ဖြစ်ကုန်ကြတော့မှာပဲမမမြတ်ကစုအခမ်းထဲလို့အပြေးအလွှားဝင်လာကပြောသည်"အိုးစုအိမ်အောက်တို့ပြေးအလွှားဆင်းလာခဲ့ရဤအောက်မှာညီအစ်ကိုနှစ်ယောက်ကိုဖေဖေကဖြောင်းဖြားတားစီနေသည်လူမိုက်နဲ့ပြိုင်ပြီးမမိုက်ချင်ကြပါနဲ့လို့စုနေဖေဖေပြောတာဖေဖေပြောတာနားထောင်ကြစမ်းစုကတို့တို့နားတော့ပြေးသွားမည် ကိုကိုစိုးမသွားပါနဲ့ဆွသွားလိုက်ပါမယ်ဆွသွားပြောပါမယ်တမိမသွားနဲ့ဖေဖေကဆုကိုလှမ်းអော်ดิអែងရှိកាលេនេមេអតានကိုចားနေយ៉ាងดิយកខែងក្លောက်တော့មិនចេះတော့တិ๋ยวៗកាដាស៊ីថាបងយ៉ាងดิបលុងបាព្រឿភេទនេះលីឌីកោម៉ាကိုតនៀយ៉ាពោចិនលែញញញ៉ានពោចပြက်ត៉បပြិជ្ិនលែញត៉បပြិជ្လိုက်ဖေဖေអ셔ខွဲတဲ့កោម៉ាកូតូកាអော်ดิនਿੰងាកូဒီលូមិនပြောណែកូតូនិនဒီលូပြောសៀអាមលូបូង៉ហហងាទွားမယ်កូតូកា ဒီလိုရရင်တည်တည်သကားမှာမပြောဘူး၍စုက나ဂျင်ဝမ်းနဲ့나 ਜੀ ဝမ်းနဲ့ဒီမမမြက်ကညီညီကိုညယောက်ကိုဆွဲထားပြီးဖဖေကစုကိုတားစီနေပြန်သည်တမိတမိမသွွားပါနဲ့ဖဖေတို့တက်ဆက်ကနဲ့ဆက်မဖြစ်ပြရစေနဲ့တမိရဲ့ဖဖေဤကြည်ခွဲတော့အတန်ကိုကြာရတော့စုခြေလမ်းများတုံနေသွားမိသည်နေမင်းဤအတန်ရဲ့တဆတဆကွယ်ပြောက်သွားသည်စုစီမျက်နာကိုလက်ဝါနဲ့အုပ်ကငိုးငိုးကျွေးရင် အပေါ်ထပ်တို့ပြေးတက်ခဲ့သည်လိုသာလာလာပြီသည်လိုသာလာလာပြီနှောက်ရနေရင်တော့ခတ်တယ်စုရဲ့ညီကိုရည်နဲ့ဒုတ်တပြက်ဓာတ်တပြက်ဖြစ်ကုန်ရင်လဲလူချားလို့မတော်ဘူး तू နဲ့ဝေးရမှာရှောက်နေရင်ကောင်းလိမ့်မယ်အိုးမမမြရဲ့စုတယောက်တဲ့စဉ်းစားပြရစေစုတယောက်တဲ့နေပြရစေစုနာတဲ့မှာတော့နေမီးဥဟိတန်ကတဆေ၆သလို့ကျဲလောင်စွာအော်မြည်နေသည်နေမင်းဘာဖြစ်နေပြီလဲဘာဖြစ်လို့ဒီလိုလောရတာလဲမောင်ရဲ့ မောင်ကိုတရောကလုံးကလူซိုးလိုတတ်မှတ်နေတာကိုတတ်သေးလားထူပြနေတာလားနေမင်းနဲ့ခွဲရပြီးဒီနောက်မှတ냐မအိတ်မပြောခဲ့။အိုးဘဝမှာตายရချင်းဆိုတာလဲမရှိတော့ပါကလား။နောက်နေမှာအရင်ရောက်လာသည်။စုဒီအဲ့ရထဲမှာခွေခွေကလေးဖြစ်နေလိမ့်ပြီး။စုအရင်ကစုပခုံးကိုတတလေးဆွဲခါခေါ်သည်။အရင်ရဲ့စုတိချင်းလိုက်တာနော်။မင်းသူနဲ့တွေ့ခရရရဲ့လားဟင်။ရှူတူတူ ကိုလာတာလူကြီးတွေကတိတ်တင်တာဘုံမရဘူးကွ။ညကအတန်တွေကိုလည်းကိုချားတယ်။စုရဆက်တာနဲ့တေးမပဲအရင်ရဲမင်းသူနဲ့မတွေ့ခဲ့ရဘူးလားပြောစမ်းမအောင်။တွေ့ခဲ့ပါတယ်။ယော့နောက်မှဖက်။အရင်ကဆာရက်ရက်ကိုလက်ထဲထိုးထည့်ပြီးတခြားစကလုံးများကိုလွှဲပြောင်းပြောနေလိုက်သည်။ជីကြီးမွေဝင်းလာတဲ့ချားရွေ့စုကဆာရက်ကိုမှုရအောင်ထိုးထည့်လိုက်ရသည်။အော်လက်ထပ်ပြီးတဲ့ခင်မုံးတဲ့ရဲ့ဆာကိုရေးစားစားလို့ခိုးဖက်ရအောင်ပါလား။ အောင်ပါးရေးထားလဲသိချင်လားဒီတမိအာရင်တမိတငယ်ချင်းကိုကြည့်ပြောပါအောင်ကွယ်ဆမ်းမိနယ်ကိုစိတ်ပြေလက်ပြောက်ခေါ်နေတာမရဘူးကွယ်ជីကြီးမေကအာရင်ကိုတိုင်တေးတယ်အာရင်ကအိမ်ရီမပြတ်ဟန်ဆောင်ရင်ဟုတ်တယ်အာရင်လည်းဒါပဲပြောနေတာအလိုက်သင့်ပြန်ပြောနေလေသည်ជីကြီးမေကစုကိုရန်ကုန်မှရှောင်းနေဖို့နားချပြန်သည်စုကစာကိုဖတ်ဖို့သာစိတ်စောနေသည်စုကတဖြည်းဖြည်းတော့စိတ်ပြေသွားမှာပါជីကြီးမေ အရင်ကရောနေပြန်ပြီအရင်ကစုကိုမျက်စိမိတ်ပြပြီးជីကြီးမေကိုသခရရောဖော်ရော့နဲ့ခေါ်ထုတ်သွားသည်စုမောင်းစာကိုခိုးချခိုးဝက်ဖတ်ရသည်မောင်းချက်စုမောင်းတတိုနဲ့လူရင်းကိုပဲရေးလိုက်တယ်မောင်းတို့ဘကစုတို့မိဘများနဲ့တွေ့ဆုံမှုအချိန်ချင်းကြိုးစားတော့လဲမအောင်မြင်ခဲ့ပါယခုလောက်ဆိုရင်စုနှားလေပြီလို့ထင်ပါတယ်မောင်းဘကလည်းနှောင့်စုံနိုင်တော်ဘူးစုမောက်စီမဖြစ်ဖြစ်အောင်ပြန်လာခဲ့ပါဒီလိုမှမဟုတ်ရင်တော့စုစီကို မောင်ရတဲ့နည်းနဲ့လာခဲ့မယ်စုရဲ့မောင်နေမင်းကစာကိုတတပဲရည်ထားတော့လေစုအလုံးနှားလေသဘောပေါသွားသည်ထိုခဏမှာပဲဒီကိစ္စကိုဖဖြေနဲ့မကြောက်မရွံ့ဆွေးရွဲ့တော်မူဟုဆုံးဖြတ်လိုက်သည်တမီးဆုံးဖြတ်ချက်ကိုမပြေနိုင်တော့ဘူးလားဖဖြေကအေးဆေးစွာပဲမေးသည်တမီးတက်တက်မှာတခါပဲလက်ထက်ချင်ပါတယ်ဖဖြေဖဖြေကငင်းနေသည်စုအပေါ်กรุณာဒေါသกรุณာဒေါသတွေလေထပ်ပွားနေဟန်မတူတော့ ဖြစ်နိုင်လေစုကိုစက်ကွစွန်လေးတခုလိုဖြတ်တော့ဖြေလို့ပေးလိုက်ခြင်းသည်တို့တော့အန်ဒီရ်ကြရောက်မည်ဆိုရွေးတာပြန်လှဲဆွဲငင်နေရခြင်းဖြစ်သည်အေးလေဖေဖေကလည်းဘေသားသမီးရဲ့အိမ်ထောင်ရေးကိုမှဆွတ်ဖက်ခဲ့တာမဟုတ်ပါဘူးအလုံးကျိနေအောင်လှုပ်ပေးခဲ့တာကြီးပဲသမီးကတော့ဖေဖေအချစ်ဆုံးတဦးတည်းသောသမီးကလေးမို့ဝန်ပါနေရတာပါကွယ်ဖေဖေအတန်မှာဝမ်းနေတဲ့ပါလာသည်စုကလည်းအာတင့်၍ပြန်ပြောရသည်ဒါပေမဲ့ဖေဖေရဲ့ စုဘွားကလုံုံမာမာပြီးဟုစိတ်ထဲမှာပဲဆက်ပြောလိုက်မိသည်ဖဖေကလည်းစုဤဆုံးဖြတ်ချက်ကိုကောင်းစွာနားလည်ခဲ့ပြီးတာဖာနှောင်းစကားမပြောဘဲအတန်ကြာငေးနေမိကြသည်နောက်ဆုံးတော့ဖဖေကခင်းတလုံးကိုခြာကာစကားပြောဖို့จุ za သည်တမိကိုဖဖေတို့မပြောလို့ပြရမလဲတမိဆန္ဒကိုဝယ်ပြောပါပြောပါတော့ကွယ်ဒီလိုအပြောခံရတော့လေစုဝမ်းနေလာသည်ဖဖေဤအရှော့ပေးတဲ့ नी ကြိတ်ခွဲစရာပင်ဖြစ်သည် အတတ်အယွေကြီးရင်သူတို့ဤစိတ်ထကြဆင်းဟန်လဲပါနေသည်ကိုဖြစ်စေချင်တာမဖြစ်ရ၍အားလျှော်တမ်းလဲပါသည်မိတာတရားကြောင့်ခွင့်လွှတ်ရခြင်းကိုလဲပေါ်လွင်စေသည်တမိအတွက်ဘာမှလုပ်ပေးစရာမလိုပါဘူးဖိဖိရဲ့ဖိဖိစီကခွင့်ပြုချက်ရရင်ပဲတမိကျေနပ်ပါပြီတမိဘဝကိုတမိဖာသာပဲထူထောင်ပါတော့မယ်စုသည်ဖိဖိအပါအမပြေးထွက်ခဲ့၏စုဘဝကိုဖိဖိမပါပဲရှောက်လမ်းကြည့်ဖို့ဖိဖိအပါအမပြေးထွက်ခဲ့လေသည် စာပေလောကစာអត់ដាយការទៅវិបិសៀមម៉ាមុំម៊ូអ៊ីលៀរយេតាထားတဲ့ညီမလေးကအချစ်ကိုគូဝဲတဲ့လေလားအပိုင်းငါးကိုတင်ဆက်លូបီးပါဗီណាសិន ਆ ပေးកေသូအားလုံးကိုចេជសុទ្ធតပါတယ်អូឌីយ៉ូបុកပိုင်းဆက်